ကျွန်တော်ချီးမွမ်းပါတယ်လို့ဒီနေ့ကဆရာဒီနေ့က Easter Sunday ပေါ့နော် Thank you ဆရာကျွန်တော်တို့မနေ့တုန်းကလည်း Easter Sunday ကျွန်တော်တို့သခင်ယေရှုရှင်ပြန်ထမြောက်ခြင်းကိုကျွန်တော်တို့ဝမ်းမြောက်စွာနဲ့လွတ်လပ်စွာနဲ့ဘုရားကိုကျွန်တော်တို့ချီးမွမ်းကိုးကွယ်တယ်နော်တပတ်လုံးလဲကြံခဲ့တဲ့အပတ် Sunday မှာလည်းပေါ့နော်ကျွန်တော်တို့ဟိုစုံပလုံကပေါ့နော်ကျမတို့ဖမ်ဆန်ဒီသခင်ယေရှုဟောရှနာဖြစ်စီတည်ဆိုပြီးတော့ကျမတို့ကြွေးကြော်တယ်ဒီနေ့ကျမတို့အသက်တာမှာလည်းနေ့စဉ်ပေါ့နော်သခင်ယေရှုကဖခင်အခွင့်နဲ့ကြွလာတဲ့ဖခင်ကဘုံကြီးပါစေနော်ကျမတို့ကဘုံကြီးပါစေလို့ပြောမှသခင်ယေရှုကဘုံကြီးတာမဟုတ်ဘူးနော်သူဘုံကြီးထားပြီးတာဟာဘုံကြီးထားပြီးသားကိုကျမတို့ကကြွေးကြော်ကျမတို့ကချီးမွမ်းတာဖခင်ရဲ့သူ့ရဲ့နကူရှိရင်ဆွဲကိုကျမတို့ကချီးမြှောက်ချီးမွမ်းကိုးကွယ်တာဖြစ်တယ်เนาะအဲ့ဒီလိုမျိုးကျမတို့ချီးမွမ်းချီးမြှောက်ကိုးကွယ်မှကျမတို့အသက်တာဘာဖြစ်လာလဲဆိုတော့ဖခင်သခင်ကဖခင်သခင်ရဲ့ချီးမြှောက်ခြင်းကိုကျမတို့ခံရတာအကယ်၍ကျမတို့အသက်တာမှာလေဝမ်းနည်းခြင်းနေနဲ့စိတ်ပျက်ခြင်းနေနဲ့အားလျော့ခြင်းနေနဲ့ဟိုအဆင်မပြေမှုလေးတွေပေါ့နော်တခါကျရင်အလုတ်ထမ်းမှာပြပြမိတ်ဆွေတငယ်ချင်းနေနဲ့တခါကျရင်စကားလေးဗာမဟုတ်တဲ့တခွန်းလေးနဲ့လေအဲ့လိုမျိုးနားမလည်မှုလေးတွေရှိတဲ့အခါမှာလေဖခင်ကိုပဲချီးမွမ်းလိုက်ကိုရောကိုဂျေစုတွေနဲ့ဒါဝိအသက်တာလို့ပေါ့နော်ဒါဝိကသူ့ကိုရှိမိရလေကဲ့ရဲ့တဲ့အခါတော့နော်ဒါမဲ့သူโอ้พญาทခင်ခွင့်နဲ့ကဲ့ရတာပဲဆိုတော့ तू ချီးမွမ်းနိုင်တယ်အဲ့ဒါကြောင့်လဲพญาทခင်နောက်ဆုံးသူ့ကိုရှင်ပြင်းနေတာချီးမြှောက်လိုက်တာเนาะဒီနေ့ကျမ်းစာထဲက character တွေเนาะသူတို့ရဲ့ဟိုသဘောသဘာဝလေးတွေကြည့်နှိမ့်ချတဲ့အရာမှာพญาทခင်ချီးမြှောက်တယ်ဒီနေ့သခင်ယေရှုခရစ်တော်လဲเนาะဖျားဖြစ်ပါရဲ့နဲ့လေဖျားစီးစိမ်ကိုဆွန်းပြီးဒီလောကကိုကြွလာပြီးတော့လေမြေကြီးမှာနေပြီးတော့ပြီးသွားတာမဟုတ်ဘူးเนาะ तू ကြံခဲ့တဲ့တပတ်လုံးဆို Passion Week သူအရာပဲဟိုလူသားတယောက်ဖြစ်တဲ့အခါမှာလူလိုပဲဝမ်းနေတယ်လူလိုပဲမျက်ရည်ကျတယ်လူလိုပဲဗိုက်စားတယ်လူလိုပဲသူအိတ်ချင်တယ်နော်သူလူသားတယောက်လိုပဲလူခလေးလေးလိုပဲနော် spiritually နော်သူလည်းဘိမှန်တော်မှာသွားပြီးတော့မှဘုရားရဲ့နှုတ်ကပတ်တော်တွေကိုသူခံယူတယ်သူကိုယ်တိုင်ဝေငှတယ်နော် spiritually physically နောက်သူရဲ့ social ပေါ့နော်သူရဲ့လူမှုဆက်ဆံရေးသူရဲ့ဝန်းကျင်မှာနောက်သူ mental ဘိုင်းဆိုင်ရာနော်သူရဲ့ပညာရေးဘိုင်းဆိုင်လည်းသူဒီလောကမှာရှိတဲ့ခလီလီတယောက်လိုပဲသခင်ယေရှုလူစားတိခံတဲ့အခါမှာသူကြီးထွားလာတယ်ပြီးလို့ရှိရင်သူဘုရားအမျိုးအမှုတော်လုပ်တဲ့အခါမှာလည်းသူလူသားတယောက်လိုပဲသူဝမ်းနေတယ်သူမျက်ရည်ကျတယ်ယေရှုသည်မျက်ရည်ကျတော်မူနော်သူမျက်ရည်ကျတယ်နောက်သူအပြင်းထန်တရားဟောပြီးတဲ့အခါမှာသူမောပန်းတယ်နော်သူရေငတ်တယ်ရှမာရိအမျိုးသမီးရေတောင်းတောက်တယ်သူရေငတ်တယ်နောက်သူပင်ပန်းတော့သူအဲ့ချင်းတယ်လူသားတယောက်လိုပဲဒါမဲ့လူနဲ့မတူတာကတော့သူဟာလုံးဝအပြစ်မရှိဘူးเนาะမျက်စိကန်းတဲ့လူအချင်းချင်းကျမလည်းမျက်စိကန်းတယ်မအီးကလည်းမျက်စိကန်းတယ်ဆိုရင်နှစ်ယောက်စလုံးတွိုင်းနဲ့ပဲပြုတ်ကြမလဲကြောက်တယ်ပဲပြုတ်ကြပါเนาะဆိုတော့အပြစ်ရှိတဲ့သူအချင်းချင်းကကယ်လို့မရဘူးအပြစ်မရှိတဲ့သားတော်ယေရှုပဲကယ်လို့ရဒါကြောင့်မို့သားတော်ယေရှုခရစ်တော်ဖခင်ကဖခင်စည်းစိမ်ကိုစွန့်ပြီးတော့နှိမ်ချစွာနဲ့လူသားတယောက်လိုသူလာပြီးအသက်ရှင်ပြီးတော့နော်ကြံခဲ့တဲ့ Thursday မှာတော့ကျမတို့ Monday Thursday ပေါ့နော် Holy Thursday ကျမတို့ဝတ်ပြုခြင်းအစီအစဉ်လုပ်တယ်အဲ့ဒီ Monday Thursday နော် MAUNDY နော်အဲ့ဒီ Monday Thursday က Latin စကားရဲ့ Mandatian နော် Mandatian ရဲ့အတူကောင်းလေးဖြစ်တယ်တဲ့အဓိပ္ပာယ်ကတဲ့ mandate commandment Jesus commandment သခင်ယေရှုကျမတို့အပြစ်အတွက်လောက်ဝါကတိုင်မှာအသေးမခံခင်သူမှားခဲ့တဲ့စကားเนาะကျမမွန်ဒီသစီတော့တစ်ခေါက်ပြောပြီးအခုနည်းနည်းလေးကျမပြောမယ်เนาะနည်းနည်းလေးပြောပြီးတော့မှရှင်းဆက်သွားမယ်เนาะကြားပူးတဲ့လူ Thursday တော့ကြားတဲ့လူရှိလားတယောက်ရှိတယ်နှစ်ယောက်သုံးယောက်လေးယောက်ငါရောက်ဟုတ်ပြီเนาะကဲကျမတို့နည်းနည်းလေးနည်းနည်းလေးပေါ့เนาะသခင်ယေရှုလောကတိုင်းမတက်ခင်မှာကျမတို့တတိယသလောက်ဆိုလို့ရှိရင်ဟာသူဂီတိရှင်မမဘာလို့လဲဆူတောင်းနေတပည့်တော်တွေကအိပ်ပျော်နေတယ်ဒီနေ့ကျမတို့เนาะစာတန်ကတော့ချောင်းနေတယ်เนาะငိုက်မီအိပ်ပျော်ခြင်းမရှိဘူးเนาะ
say we need a ashibi me canaro, a nere, Josabi sutamo, the kinshu lucine, no. Be now to Babiole, so you know, Yohan kanji satoma, Patria lesson, the kinshu are now so to the better really, Nyasa sare kama, to a 2 year willow, chu, piloma pawa to kama chiro, the better chiri to see it, no. To see the kama. Petru lele yawa, Petru ababiole. Kuro, Geno Chu, Massiva, ne, no, Geno, your gong pipi, Geno, your leck, leave a siba. Mohobu, a near chigo, Nam sipi alushi, Ninangan, Sessalumayau, Babulo, near chung, a sipi le dila, the king shoe a day belly to pure dila, Babulus and Shimongale, a Geno chigo, the Massiva, ne, leco lagang, Ugangu lagang, Siro Mubahu, Shampian e, ye sugale, ye chopido to me diga. She sees him at the bar, see ya do a jam machine, to go long sinje e, then do the sinje dole, a choma sinje who, main domu e, go rogo, anna me to go, tido mudo chow, then do you the choma sinje who main domu e. The king shoe are a queen ye repeat, no, Yudashka yo, now da yabu, no, now da yabu, a queen ye beat it. Yudashka yo garo, maya laibu, young sa laide, now so to. Now Taya Dwabi Mele, Simman and Nanda Moho, to go to Dwab or Susan Lodem, the King Susie to Piamalau, no. So Dinich and Hojimati Yaus Yangro, Piatakali, a queen ye be, no. Jamaru to Kupule, Piatakimanita de Yaru, Jamaru, since I meet a pure media, no media, Jamal Twee call like media, Chansi, Mila, the Mube, Pia, or the Gay or Shiela. พระองค์ก็สุตองตาและน้ํามันยังบูไอ้หลุมမျိုးนี้เนี่ยวินหาเกลุษิญเลยอภิวินชะไล่พระองค์ก็เลยอเมยชื่อเลยตัวอัตเสร็จเนี่ยพระองค์จมารู้สิทธิ์ธรรมละไม่ပြောกินเนี่ยก็เลยสิทธิ์ธรรมบาตวีเลยตัวอกုံลงตีเลยเนาะจมารู้พระองค์ไม่เป็นมาไม่รู้ด้วยไอ้หลุมမျိုးจมารู้ตวีนี้เนี่ยเนาะมาอยู่มีเลยส่วนจมารู้วินชะตองบันบูหลูเลย เนาะยีชูปี้ตาหลูอ่ะเดโอ้ยีชูก็มาประมาณปีมาสู้ยีชูก็มายีชูเลยไอ้หูเปลี่ยนล่ะเนาะเปลี่ยนล่ะတော့ไอ้ลีกาหูต้อได้ไปต้อเองเลยเนาะไอ้โหไอ้หมอมาแตกกินลีกาเล่มาเลยหูยีบงลีทาราไปเลยไอ้นี่มาโอ้ยีชูก็มาชูเปลี่ยนล่ะพี่รอไอ้นี่ไอ้หมอแตกแม่ลีกาไม่อยากขึ้นมาไอ้นี่ฉีดเอาซีบูยีบงฉะทาราเอาไอ้เรายีขับไปชูล่ะไม่ชูบูไอ้นี่น่ะยောက်หิง ฉิดอกกลีเป้ซี้พี่รออิ่มบ่เปลี่ยนเตะแต่ทะคินชูไอ้อุปมาลิไปดาเลยอะเดบะหะบาเลยสุญนี่ตู้โกยงจีลักขันปี้ๆสุโลษิ่งเนี่ยทะคินเยชูอ่ะจมารุสิ่งนูนะมาตู้โกทะคินอะปี้ด้วยหนองดายะบาเลยอะปี้จองกูรออะเตคันปี้ต้องเย็นนี่มาอะเตษิ่งเลยสว่ายงจีบาเลยจนจมารุสิ่งนูตะกาโหพ่นบาเลยกูรอวินยอกอะเตษิ่งบาโลวินคันกลีวินวินคันจีเมตะชู โอ้ตะโจลุงเหงลีนี่บาเปียวเลยสงชามาไอ้หลุเปียวแล้วตอดดินะลงจิโอคว้ยพี่รอตู้วินคั้นอ่ะมาล่ะบ่ฮู้เนาะมีเนี่ยแหละที่โกขนาจิโอเปียวล่ะบ่ฮู้วินนี่อย่าไอ้เราเลยไม่มีอ่ะเบ้เนี่ยยงจิดาโอ้พญาทะคันมิงคลาชื่อเด้เนาะเปียได้ต้งเนี่ยเสมมาเลยงาติตะกาชื่อมายะล้วยเข้าเล่นนี่จมารุเลยเส้นตะกาชื่อมาตู่เข้านี่ล่ะอจินตู่พี่เด้จนจมารุอตันจ้าเด้เฮ้บะลุลุอตันจ้าเด้ จ้าซ่าละมาเปียวเลยเสียๆมาดิแลนกบัดตออาพิเปียวเลยไม่สวยตะเงินจินะนกบัดตออาพิเปียวเลยนกบัดตออาพิตันชินโนวุเนาะจมารุจ้าขွင့်กูปี้ได้อาการจ้ะรออตันกูจ้าได้อาการมาบาลุเลยซอจมารุสิ่งนึงตะกาโหพุ้ยพี่รอทะคินอภิชื่อบาเลยสิทธิ์แท้โหวินบาโลตะคาเว้ขอไล่จมารุหนีมาเลยเนี่ยตุ่ยรอเลยเฮ้ยทะคินเยชูโหยงจีลักขันปี้ๆล่ะสุลักขันปี้ๆเด้ เบรอันละคันเลยนิชิงคันโนอ่ะนะนิชิงคันโนอ่ะนิชิงคันโนอ่ะจ้ะรออีนิชิงคันโนอ่ะจ้ะรอโอ้งาคริสเตียนเดียวผิดตัวพี่สรอะตึนโดมาปาวินพูด้วยนิชิงมิงลาคันอยู่เด้โหเด้ทะคินเยชูยงจีโลดาแม่เลโลอะอะเปลี่ยนตะเตโลอะต้วยเนี่ยมายาพี่ล่ะคริสต์โตเนี่ยปี้พี่ล่ะคริสต์โตเนี่ยปี้พูโลเด้นี่คริสต์โตยงจีเลยสรอะเปลี่ยนมานี่ตะเตคันโตโล ตวยอะยังยี้จิเพยาทะคันตวยอะต้วยนะลงดาโหเวจิเด้บ่เนาะเปียวป่ะเลยคาจาเลยตูก็เลยคริสเตียนผิดตาจาพี่สรเนาะอะคูมาคริสต์โตขอมาเลยตูสิทธิ์จะมาเนาะ
ဟိုသူကတကယ်စမ်းစာလဲတက်တယ်ဆိုတော့လေသူပြောရမှာတိတ်ဟိုဘယ်လိုပြောမလဲဟိုနေတိတ်နည်းနည်းဝင်းရဲရဲဝုန်းဝုန်းမရှိဘောနော်အဲ့ဒါကျမဘာသွားတတိတာဆိုလေဆရာထိုက်လေသူအမိအကြောင်းတက်သေးခဏလေကျမခွန်အားရတယ်နော်ဆရာမကြီးရလေသူမရှက်ဘူးသူခရစ်တော်ကိုသူအသက်ကြီးပြီမဲ့လေခရစ်တော်သူ့ရဲ့ကိုယ်ပိုင်ကတင်ရှင်ဖြစ်နှလုံးသားထဲမှာသူခေါ်ဖိတ်အသက်ရှင်ခွင့်ပြလိုက်တယ်ယုံကြည်လက်ခံလိုက်တယ်ကျမကျမ်းစာကြောင်တဲတော့ဟိုးလွန်ခဲ့တဲ့အနှစ်20ကျော်နော်တော့ကျမဗမာပြည်မှာတဲတော့အဲ့ဒီဆရာကကျတော့သူက special ပြန်လာတဲ့တော့သူကတင်းအုပ်ဆရာသူကတင်းအုပ်ဆရာအဲ့နဲ့တရက်ကြာတော့သူကလေဘာလုပ်လဲဆိုရင်သူတကြားလုံးတလေးတထုပ်သူဝင်လာတော့လေကျွန်တော်တဲ့ဒီနေ့ကျွန်တော်မွေးနေတဲ့အဲ့ဒါကျွန်တော်ကြီးကြီးကျယ်မကျွေးပါဘူးတဲ့ကျွန်တော်မှပါတဲ့ဒီတကြားလုံးကိုပဲကျွန်တော်တို့ကျွန်တော် share မယ်ပေါ့နော်သူရဲ့ classmate တွေပေါ့သူ share မယ်တဲ့တော့ဂျေးတွေကသဘောကျတယ်တကြားလုံးတစ်လုံးဆိုဟာလာအဲ့ဒါ share မယ်ပေါ့နော်အဲ့လိုမျိုးပြောတဲ့အခါကျတော့ तू ကကျွန်တော်မပေးခင်တဲ့မှန်းကြည့်ပါအောင်တဲ့ကျွန်တော်ရဲ့အသက်ဘယ်နှစ်နှစ်လဲလို့ပေါ့နော်အဲ့ဒီအချိန်မှာကျမတို့ကမှန်းကြည့်လိုက်တဲ့အခါကျ तू အဲ့ဒီအချိန်တော့အဲ့ဆရာကြအခုဆိုရင်တော့60ကျော်လောက်တော့ရှိပြီနော်အဲ့ဒီအချိန်တော့ तू ကအသက်40ကျော်လောက်ရှိတယ်အဲ့နဲ့ तू များ42နှစ်43နှစ်44နှစ်ပေါ့ तू အသက်ကိုမှန်းတာပေါ့ဗျာဆိုတော့ तू ကသင်ဦးဆရာပြီးတော့မှ special ပြန်လာတက်တယ်ဆိုတော့လေအဲ့နဲ့ तू ကဘာပြောဆိုရင်မားတယ်တဲ့တရားမှမမှန်ဘူးတဲ့ကျွန်တော်အသက်ဟာအခုမှ18နှစ်ပဲရှိသေးတယ်နော် तू များတချို့လူတွေကဝါးကနေရှိတယ်လေကျမကသဘောပေါက်သွားတယ်သူကဘာအသက်ကိုပြောတာလဲဆိုတော့သူ့ရဲ့ဝိညာဉ်အသက်နောက် तू ကဆက်ပြောတယ်တလားကျွန်တော်တဲ့သင်းယူဆရာလို့တာကြပါပြီတဲ့ဖခင်အကြောင်းလည်းကျွန်တော်ဟောပြောတယ်ကျွန်တော်အသင်းသားလို့လည်းကျွန်တော်ဝေငှတယ်ဒါပေမဲ့ခရစ်တော်ရတာလေတဲ့အခုမှ18နှစ်ပဲရှိသေးတယ်နော်ဆရာကြီးကလည်းမရှင်းမကြောက်ပဲ तू ဝန်ခံတယ်ပေါ့နော်ဆိုဒီနေ့ကျမတို့အသက်တာမှာလေသခင်ယေရှုကိုကျမတို့ဝန်ခံတဲ့တရက်ရှိတယ်စင်ုံတကားကိုဖွင့်ပြီးသခင်ယေရှုယုံကြည်လက်ခံလိုက်တာကျမ်းပိုက်တွေလေယောဟန်36ဆိုကျမတို့အားလုံးသိတယ်နော်ဘုရားသခင်ရဲ့သားတော်ငါယုံကြည်တဲ့အကြောင်းမလို့ငါပြည့်စည်ခြင်းငရေမတော့ငါဘာကိုယုံကြည်တာလဲငါပြည့်တဲ့သခင်ယေရှုအသေးခံပြီး3ရက်နေမှာအသက်ရှင်နေဆိုငါယုံကြည်တာငါယုံကြည်တဲ့အခါမှာငါဘာရလဲသခင်ယေရှုကသာဝရအသက်ပေးတယ်ယုံကြည်တဲ့လူစူးစမ်းလို့ရတာမဟုတ်ဘူးယုံကြည်လက်ခံတဲ့အခါမှာသာဝရအသက်ရတာဒီနေ့ကျမတို့ခရစ်ယာန်တော်တော်များများနော်သာဝရအသက်ရဖို့ဆိုရင်စူးစမ်းရအောင်မယ်ဘယ်တော့မှမရတော့အခမဲ့ပေးတာနော်ဒါကြောင့်မလို့ကျမတို့စိတ်လုံးထဲမှာသူ့ကိုခေါ်ဖိတ်လက်ခံတဲ့အချိန်မှပဲတဲ့ကျမတို့ကလေတန့်ရှင်းသွားပြီရေချိုးပြီးသားသူဖြစ်သွားပြီအတိတ်ပဲကတန့်ရှင်းသွားပြီအဲ့ဒါကြောင့်မို့နောက်တစ်ခါသွားပြီးတော့ဟိုခြေတော့ဆေးမဲ့နေရကြတော့ထပ်ချိုးစရာမလိုတော့ဘူးတဲ့ခရစ်တော်ယုံကြည်လက်ခံပြီးတော့ကျမတို့ရဲ့ဝိညာဉ်ကလုံးဝသန့်ရှင်းသွားပြီဒီကျမတို့ရဲ့ဟိုဟိုနေလေအသက်ရှူသွင်းရှူထုတ်တဲ့ဒီနှလုံးခုန်တာကြီးကိုပြောတာမဟုတ်ဘူးအဲ့ဒီနှလုံးရဲ့မြင်တွေကတွေ့ရတဲ့လူတယောက်ရဲ့အသက်ရှင်နေအဲ့ဒီနှလုံးရဲ့ဟိုးအတွင်းထဲမှာဖခင်ရဲ့ဝိညာဉ်ရှိတယ်ကြောင့်ဒီနေ့ဖခင်ရဲ့ဝိညာဉ်ရှိတဲ့ကြောင့်ဖခင်ကလေမွေးကလေးအဲ့ဒီဝိညာဉ်ကိုထည့်ထားပေးတဲ့တကြောင်မလို့ဒီနေ့လူတွေကဖခင်ကိုရှာကြတာရှာရင်ရှာရင်နဲ့မာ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 သွားကြတာဒီနေ့များစွာသောလူတွေပျက်စီးခြင်းသွားတဲ့မှာဒီနေ့ကျွန်တော်ကျမတရားဥစီတိုင်းကလေဖခင်ရဲ့ချီတော်ရင်းကိုရောက်လာဖခင်ကိုလည်းနှလုံးသားထဲမှာကျမတို့ရတာဒီနေ့ဖခင်သခင်ကကျမတို့သခင်ယေရှုခရစ်တော်ကိုလက်ဆောင်ပေးခြင်းအပြင်ဒီနေ့ခရစ်တော်ကိုကျမတို့ရတဲ့အခါမှာခရစ်တော်ကျမတို့အထက်ထဲမှာအသက်ရှင်လာတယ်ပြတော့တခင်ရှုပါပြောတယ်ငါဘယ်တော့မှမစွန့်ပြစ်တော့ဘူးကျမတို့ ਨੇ တသဲလုံးမတူနေမယ်ဒီကဘာကြီးလေမီးလောင်ပြီးတော့နောက်ဘာတတိယကဘာစစ်လာပါလားဖြစ်ပါစေကဘာကြီးကမီးလောင်ပြီးတော့လောင်ကျွမ်းပြီးပြာဖြစ်ပြာဖြစ်သွားပါစေခရစ်တော်ကကျမတို့အထက်ထဲမှာလေဘယ်တော့မှထွက်မသွားတော့ဘူးကြောင့်ကျမတို့ကကောင်းကင်ဘုံသွားမှာစိတ်ချတယ်။ဘာဖြစ်လဲ?ကောင်းကင်ကလာတဲ့သခင်ယေရှုခရစ်တော်ငါအသက်မုတ်ဖြစ်တယ်တဲ့။နော်။ဆိုတော့ခရစ်တော်ကိုယုံကြည်လက်ခံတဲ့အခါမှာခရစ်တော်ရဲ့ခရစ်တော်နဲ့ကျမတို့ကတလုံးပဝရဖြစ်တဲ့အခါမှာခရစ်တော်ကျမတို့နှလုံးသားထဲမှာဝင်ရောက်အသက်ရှင်နေကြအောင်လို့ကျမတို့ကဘယ်အချိန်ဖြစ်ဖြစ်ကောင်းကင်သားဖြစ်သွားပြီ။ဘာဖြစ်လို့လဲ?ကောင်းကင်ကလာတဲ့ခရစ်တော်ကိုကျမတို့ရရှိထားတဲ့အတွက်ကြောင့်မလို့နော်။ကြောင့်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာထပ်ချီပဲစီယုံပဲဆိုတဲ့အတိတ်ပဲပါလေဆိုရင်ခရစ်တော်ထခေါ်ဖိတ်ဆရာမလို့တော့တရှိတော့ဝင်တော့ဒစိတ်ခတ်ထားလိုက်ပြီးဆိုတော့ဒီမှာအပန်ရထားပြီးလေထခေါ်ဆရာမလို့တော့ဘူး तू ကလည်းပြောတယ်ဘယ်တော့မှထွက်မသွားဘူးတသက်လုံးမနေမယ်ဆိုတော့ထခေါ်တယ်ဆိုတဲ့အတိတ်ပဲပါလေတိလားစိတ်မချအောင်
စိတ်မချောက်ဟိုလိုလိုဒီလိုလိုဟိုလိုလိုဒီလိုလိုနဲ့နောက်ဆုံးတော့ပျက်စီးခြင်းငရေပဲတော့မှာနော်ကျမငငယ်တော့ဆိုရင်လေလေတစ်ခုကနေနောက်လေတစ်ခုကိုပြောင်းဖို့လေကျမလေဒီဘက်လေကိုယူနေယူမယူနေဟိုဘက်လေကိုပြောင်းရမှာဒါမဲ့ဟိုဘက်လည်းမရောက်ဒီဘက်လည်းမရောက်တော့ကြံကျမဘာဖြစ်မလဲပေါင်ကြီးကားပြီးကျမရှိတယ်ကြာသေးမှာဒါမဲ့ကျမအဖေကျမအဖေကသူရှိတဲ့လေဘက်ကိုကျမကိုဆွဲခေါ်လိုက်တယ်အေးဒီလိုပဲတော့ကျမတို့ခရစ်တိုယုံကြည်လက်ခံတဲ့အခါမှာလေဖခင်ရဲ့ဘက်မှာလုံးလုံးကျမတို့ကရောက်သွားပြီနော်ခြေဆေးတယ်ဆိုတဲ့အတိတ်ပဲဟာလေအပြည့်ဝင်ချတောင်းပန်နေ့စဉ်အပြည့်ဝင်ချတောင်းပန်တောင်းပန်ပြီးတော့လေပြန်လုံလိုက်တောင်းပန်လိုက်ပြန်လုံလိုက်တောင်းပန်လိုက်ပြန်လုံလိုက်ဆိုကျမတို့ဝိညာဉ်အသက်တာလေမကြီးထွားဘူးသူများအရှိမလဲဘုံမထင်ရှားဘူးသူများကဲ့ရဲ့စရာဖြစ်တယ်အဲ့တော့ကျမတို့လေကြီးထွားရင်ကျက်ဖို့ဘာလုပ်ရမလဲဆိုရင်အပြစ်ကိုဝန်ချပြီးရင်လေစွန့်ပစ်လိုက်ဟုတ်လားဘုရားနဲ့ပဲတော့ကောင်းကြီးရှိတယ်ကောင်းကြီးမင်္ဂလာရှိတယ်ဘုရားသခင်ကကျမတို့ကြီးထွားခြင်းကိုပဲသူပေးခြင်းဒါကြောင့်မို့သခင်ယေရှုကကျမတို့အဲ့ဒီတော့တပည့်တော်တွေလေအဲ့ဒီစိတ်ချမှုပေးတာကျမတို့အသက်တာမှာကယ်တင်ရေးစိတ်ချမှုရပြီးတော့သူဘာဖြစ်စီခြင်းလဲဆိုလို့ရှင်အငယ်33မှာနော်ယောဟန်အခန်းကြီး73အငယ်34ပဲကျွန်မဖတ်မယ်တင်တို့ဒီအချင်းချင်းတယောက်ကိုတယောက်ချစ်ကြလောငါဒီတင်တို့ကိုချစ်သည်နီးတူအချင်းချင်းချစ်ကြလောဟုပညာသစ်ကိုငါပေး၏တဲ့တခင်ရှုကလေပညာသစ်လို့သူပြောတယ်တကယ်တော့ဓမ္မဟောင်းကလေအချင်းချင်းချစ်ဖို့ဖယောင်းကိုချစ်ဖို့အချင်းချင်းချစ်ဖို့ပြောတယ်ဒါပေမဲ့တခင်ရှုကပညာသစ်ကိုငါပေးတယ်အဲ့ချစ်တဲ့မြတ်တော်ပဲအသစ်လို့ဘာဖြစ်လို့ပြောလဲဆိုရင်ဓမ္မဟောင်းကာလလူတွေကလေသူတို့ဘုရားသခင်သူတို့အပြစ်လို့ပို့အတွက်လေတိရစ္ဆာန်နှစ်တိုင်းပူဇော်ရတယ်အဲ့ဒီတိရစ္ဆာန်နေရာမှာတနေ့သခင်ယေရှုလာမယ်ဆိုတော့ယုံကြည်တဲ့လူကလေကယ်တင်ခြင်းရတယ်ဖြောင့်မတ်တော်သူဖြစ်တယ်ဒီနေ့ကျွန်တော်ကျမတို့ကယေရှုတော်ကြောင့်သခင်ယေရှုလာပြီးတဲ့နောက်ပိုင်းမှာသခင်ယေရှုကျမတို့ယုံကြည်လက်ခံနော်သခင်ယေရှုကိုယုံကြည်လက်ခံတဲ့အခါမှာလေဒီနေ့သခင်ယေရှုခရစ်တော်ကကျမတို့အထဲထဲမှာလေ तू ဟာမေတ္တာရှင် तू ဟာသစ္စာရှင် तू ဟာတကူရှင် तू ဟာအရာခတ်သိမ်းကိုတတ်နိုင်တယ်ဒီနေ့ကျမတို့ Praise and Worship တခြင်းဆိုတော့ तू ဟာကျမတို့ရဲ့အောင်မြင်ခြင်းရှင်ခရစ်တော်ကိုကျမတို့နှလုံးသားထဲမှာ तू ကိုခေါ်လိုက်ပြီးအပန်ရထားပြီးဆိုရင်လေဒီနေ့ကျမတို့အသက်တာအဲ့ဒီမေတ္တာနဲ့သစ္စာနဲ့ခွန်အားနဲ့တကူနဲ့အစွမ်းနဲ့ကြည့်ထွားတဲ့သူတွေဖြစ်တယ်။ဒါကြောင့်မလို့အချင်းချင်းလူအနေနဲ့ဆိုရင်မချစ်နိုင်ဘူး။ဒါပေမဲ့ဒီထက်မှခရစ်တော်ရှိတော့လေ။ကိုရောသူ့ကိုလေခွင့်မလွတ်နိုင်ဘူး။သူ့ကိုမချစ်နိုင်ဘူး။သူ့နဲ့ဆိုမတွေ့နိုင်ဘူး။ကိုရောဒါပေမဲ့သမီးကကိုရောရဲ့သမီးဖြစ်နေတယ်ဆိုတော့သူ့ကိုချစ်ရမယ်။သူ့ကိုခွင့်လွတ်ရမယ်။သူ့စီတော်ရမယ်။တခါကျရင်လူကလေငါတို့မခေါ်ဘူးနေငေါ့လာခေါ်မှအဲအဲ့လိုမျိုးနော်။ဟိုအချင်းလေးတွေကိုစောင့်ကြည့်တယ်လေမဟုတ်ဘူးတလား။ကိုအရင်လောက်တဲ့လူကကောင်းကြီးရတယ်အရင်လောက်တဲ့လူကမင်္ဂလာပဲဖရာသခင်ရဲ့ကောင်းမြတ်ခြင်းနဲ့သူ့ရဲ့အသက်တာထဲမှာလေစိတ်နှလုံးလေငြိမ်သက်ခြင်းရှိတယ်ဝမ်းမြောက်ခြင်းရှိတယ်ခွန်အားရှိတယ်တကူရှိတယ်အစွမ်းရှိတယ်လွတ်မြောက်တယ်အေဟန်ဆောင်ပန်ဆောင်ဒီနဲ့ဆိုရင်လေကြားတယ်နော်ကြောင့်ဒီနေ့ကျမတို့အသက်တာထဲမှာဖရာသခင်ကကျမတို့အချင်းချင်းချစ်ဖို့အတွက်လေဟိတ်ချစ်ပါချစ်ပါဆိုပြီးဒီတိုင်းမလွတ်လိုက်ဘူးသားတော်ယေရှုရဲ့မေတ္တာကိုကျမတို့အထက်မှာထက်ပြီးတော့ထိုမေတ္တာအားဖြင့်ပဲကျမတို့ကအချင်းချင်းကိုချစ်နိုင်တာဖြစ်တယ်နော်ဒါကြောင့်တခင်ယေရှုကားတိုင်းပေါ်မတက်ခင်မှာကျမတို့ပြောတဲ့စကားလေးတခုကတော့အချင်းချင်းချစ်ပါတဲ့ပြီးတော့ငါလေတဲ့ဖျားဖြစ်ပါနဲ့နဲ့တခင်ဖြစ်ပါရဲ့နဲ့တောင်မှတပည့်တွေရဲ့ခြေကိုငါဆေးပေးတယ်ဆိုရင်တဲ့မင်းတို့အချင်းချင်းရဲ့ခြေကိုလည်းဆေးပါတဲ့တခင်ယေရှုလှုပ်ဝါကတိုင်ကိုမတက်ခင်မှာသူပြောခဲ့တဲ့ commandments သူမိတ်မာခဲ့တာအဲ့တော့ဒီနေ့ကျမတို့ဗာတတိရမယ်ဆိုရင်သခင်ယေရှုငါရဲ့ကြီးမားတဲ့အပြစ်တွေလေငါငရဲ့ကိုပဲတွားရမှာလေငါအပြစ်တွေ तू လှုပ်ဝါကတိုင်မှာမတက်ခင်မှာလေ तू မာခဲ့တယ်အချင်းချင်းချစ်ရမယ်တဲ့အချင်းချင်းတယောက်နဲ့တယောက်ချစ်ဆီးတယ်ဆိုတဲ့အဓိပ္ပာယ်ဟာဟေးလာငါနှုတ်ချစ်ဆီးပြမဲ့ချစ်ဆီးပြမဟုတ်ဘူးနော်နှိမ့်ချတာနော်စိတ်ရှည်တာသီးခံတာခွင့်လွတ်တာမေတ္တာထားတာအဲ့ဒါကိုလုပ်ဖို့သခင်ယေရှုမိမ့်ပါတယ်ကဲအခုသခင်ယေရှုလက်ဝါးကတဲ့မှာကျမတို့အပြစ်တွေမနေ့ကဆိုရင်တော့ Good Friday ပေါ့နော်ကျမတို့ sorry
ဘာနေရကျမတို့ရီထရီလောက်တယ်ဂုဒ်ဖရိုက်ဒေးကဖရိုက်ဒေးတော့ကနော်ဆရာရေတရားဟောသွားတယ်ဂုဒ်ဖရိုက်ဒေးမှာသခင်ရှုလက်ဝါးကတိုင်းမှာနာကျင်စွာနာကျင်စွာသခင်ကျမတို့ကျမတခေါက်ပြောဘူးလားမနော်ကျမဗမာပြည်မှာတော့လေတက္ကစီသမားကိုကျမသခင်ယေရှုအကြောင်းပြောပြရတဲ့အခါမှာကျမစင်္ကန်ဒီမှာသူတခုံးလေးပဲကျမကိုပြောလိုက်တယ်ဘာပြောလိုက်လဲဆိုရင်အေးပါတဲ့ခင်ဗျားပြောတဲ့ယေရှုဟာတဲ့ တည်ခြင်းစိုးနဲ့တည်ရတယ်နော်တည်ခြင်းစိုးဘာဖြစ်လို့လဲဆိုသူတို့လည်းရုပ်ရှင်ကြည့်ရတော့နော်အာသူများတွေသူများပါရိုက်တယ်သူများဇဒွေးထွေးတယ်သူများမုတ်ဆွေးကိုဆွဲတယ်နော်မျက်နှာအုပ်ပေါ်မှာဝိုင်းထိုးတယ်ကြာပိုးနဲ့ရိုက်တယ်တန်ပုံနဲ့ရိုက်တယ်လှန်နဲ့ထိုးတယ်ဆူးနဲ့ဆောင်းတယ်တခုမှရစရာမရှိဘူးပြီးတော့လေအဝတ်တွေအကုန်လုံးချွတ်လိုက်တဲ့နံငယ်ပိုင်းလေးပဲအဲ့ဒီ တက္ကစီသမားပြောတယ်အဲ့ဒီသခင်ယေရှုကတည်ခင်ဗျားပြောတဲ့ယေရှုကတည်ခြင်းစိုးနဲ့တည်ရတယ်နော်ဟာကျွန်မစိတ်ထဲမှာလေဒီအထဲမှာလေထောင်းနဲ့ဖြစ်သွားသလားဒါမဲ့လေဒီအထဲမှာပဲကျွန်မဖြီထုတ်လိုက်တယ်ဖြီထုတ်လိုက်ပြီးတော့လေကျွန်မဗာပြန်ပြောရသလားအဲ့ဒီတည်ခြင်းစိုးကလေဦးနဲ့ကျွန်မနဲ့တည်ရဖို့အတွက်လေကျွန်မတို့အဲ့ဒီတည်ခြင်းစိုးနဲ့မတည်ရဖို့သူကလှုပ်ပေးသွားတာလို့ အဲ့လိုမျိုးလဲပြောလိုက်အော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့သဘောပေါက်ပါပြီသဘောပေါက်ပါပြီကျွန်မလည်းစင်းသွားတော့ဆိုဘာပဲပြောပြောဒီကနေ့ကျွန်မတို့ဗာစင်းစားမလဲဆိုရင်ကျွန်မတို့ဒီကနေ့အပြစ်သားတယောက်အရှိတကွဲအကျိုးနဲ့ဒုက္ခဝေဒနာထာဝရကန့်နဲ့လောင်တဲ့မိကြီးရဲ့အိမ်တော်မှာပိုးလဲမသိဘူးမိလဲဘတော်မှမငြိမ့်နဲ့အဲ့ဒီငရဲ့အိမ်တော်မှာဆန့်ငင်ဆန့်ငင်ထာဝရနေရမယ်ငရ
ตีบีတော့သုံးရက်မြောက်တဲ့နေ့မှာအသက်ပြန်ရှင်ဒီကနေ့အသက်ပြန်ရှင်တယ်သူအသက်ပြန်ရှင်တယ်ဆိုတော့သူလူများစွာကိုပြတယ်အဲ့ဒီသူအသက်ရှင်နေစွာပြခဲ့တဲ့လူတွေအားတဲ့ဘယ်အချိန်ထိတောင်သူတို့အသက်ရှင်လဲဆိုတော့ကိုရင်သူဩဝါဒကိုရေးနေတဲ့အချိန်မှာတော့မှအဲ့ဒီလူတွေအသက်ရှင်သေးတယ်တခင်ယေရှုသူတို့မျက်စိနဲ့ကိုယ်တိုင်မြင်ခဲ့တာပြန်ရှင်နေစွာ တခင်ယေရှုအသက်ရှင်ပြီးတော့ရက် 40 ပြည့်တဲ့အခါမှာကောင်းကင်ဘုံတက်သွားတယ်မတက်ခင်မှာဘဲမမသွားနဲ့တန်ရှင်သုံးဦးတော့ပို့ပေးမယ်တပည့်တော်တွေကနားထောင်တယ်နာခံတယ်ဝိညာဉ်တော်တကူးရတဲ့အခါမှာမြေကြီးဆုံးတောင်သူသက်တည်ခံတယ်ဒါတော့ဒီကနေ့လေကဘာမှာဒီတပည့်တော် 11 ပါးနောက်တစ်ယောက်ယူဒရှ်ကာယောက်ကဖောက်ပြန်သွားတဲ့အတွက်ကြောင့်မလို့မတ်တိကိုယွေးတဲ့အခါမှာအဲ့ဒီကနေပြီးတော့တန်ရှင်သုံးဦးတော့တကူးနဲ့ တခင်ယေရှုအကြောင်းကိုဟောပြောတဲ့အခါမှာဦးဆုံးလူဘယ်နှထောင်ပြောင်းလဲတဲ့သုံးထောင်အဲ့ဒီသုံးထောင်ကယုံကြည်သူအသေးအဲ့ဒါတပည့်တော်၁၂ပါးနေပြီးတော့အဲ့ဒီယုံကြည်သူအသေးတွေနဲ့မိသားရဖွဲ့ပြီးတော့ပြုစုပြောထောင်ပြီးတော့မှယေရုရှလေထဲမှာပဲယုံကြည်သူတွေကတလုံးတဝတဲ့အတူတကွာနေထိုင်ပြီးဘုရားကိုကိုးကွယ်ပြီးနောက်ဆုံးညင်းဆဲနှိပ်ဆက်ချင်းလဲဘုရားသခင်ကအခွင့်လဲပေးလိုက်ရော အကုန်လုံးယူဒရှ်ပြည်ကနေရှမာရိပြည်မြေကြီးဆုံးတောင်ကပါအရရက်ကိုထွက်သွားလို့ဒီနေ့ကျွန်တော်ကျမတို့အဲ့ဒီအီဗန်ဒီသတင်းစကားကြားတာဟိုးကပါရဲ့အရှိဆုံးအနောက်ဆုံးတောင်မြောက်အီဗန်ဂေလိပြန့်သွားတာကျမမော်နီတက်စတောင်းပြောတယ်တကယ်တော့ယူဒရှ်ကယုံနဲ့ဟိုယစ်ပရောဟိတ်ကြီးတွေဂျန်တာပုတ်ကိုတွေဗိမ္မာန်တော်မူတွေရတယ်သခင်ယေရှုသင်ပြီးပွဲသိမ်းပြီးသူနောက်လိုက်တဲ့လူတွေခရစ်ယာန်တွေအကု
ပြုတ်ပြက်သွားဖို့ပဲသူတို့ကပြုတ်ပြက်သွားမယ်လို့ပဲသူတို့ကထင်တာ ဘယ်ဟုတ်လဲဖျားသခင်ရဲ့ပလန်ကတရားမဲအသွေးသွားမဲပြီးတုံးရနေမှာအသက်ပြန်ရှင်မယ်အဲ့ဒီခါတော့မှာသခင်ယေရှုလက်ဝါးကတိုင်မှာအသေးခံခြင်းအပြင်မြောက်များစွာသောလူတွေကိုသူခေါ်ဆောင်သွားတယ်တင်းဆဲသွားတယ်ဒီနေ့ကျွန်တော်ကျမတို့တောင်မှအနိုင်ထက်သွေးဆောင်ခံရတယ်ကျေးဇူးဖျားကိုယုံကြည်တာတန်ဆင်းစားကြည့်နော်ကျမတို့တကယ်ကျေးဇူးကောင်းခြင်းမင်္ဂလာခံစားရတယ်လူတွေတချို့ဆိုပြောနော်ဟာနေတို့ယုံက
ကျမတို့ကိုယ်တိုင်နဲ့နှုတ်ကပတ်တော်ပြောတဲ့အချိန်ခံယူတဲ့အခါမှာကျမတို့ရဲ့လေဒီအတွင်းထဲဟာဩတပစိတ်ထဲမှာကဘုရားသခင်ရှင်းလင်းခြင်းခွင့်ကိုပေးတယ်အကယ်၍ကျမတို့စိတ်ထဲမှာရှုပ်နေတယ်ဆိုရင်ကျမ်းစာဖတ်
ပြီးယုံကြည်သူတွေနဲ့မိသားဖွဲ့မယုံကြည်သူနဲ့တော့မဖွဲ့နဲ့မယုံကြည်သူနဲ့ဖွဲ့ရင်ဟိုဇဝေဇဝါဖြစ်သွားလိမ့်မယ်ယုံကြည်သူကကျမတို့အချင်းချင်းကျမတို့အားပေးတယ်ဒါကြောင့်ကျမတို့ဒီမှာဒီဟိုဥစ္စာပေါ့နော်ဟိုကားချချထားတဲ့အကြောင်းမလို့ကျမတို့ cross ကိုမတွေ့ရဘူးcross ကိုလို့ရှိရင်ကျမတို့တွေ့ရနော်ဒီလိုမျိုးအရှည်လိုက်ရဲ့ ဒီလိုမျိုး down light ပေါ့နော်အထက် out ရဲ့ down light ကျမတို့တွေ့ရတယ်အဲ့ဒါဘာကိုပုံဆောင်လဲဆိုရင်ဒီလိုမျိုး down light ဆိုတာကျမတို့ယုံကြည်သူသားသမီးတယောက်ဆိုရင်เนาะလောက်ဝါကတ္တရံရလေဒီတစ်တိုင်လေးနှစ်ချောင်းပဲရှိတယ်ကျမတို့လည်းဖျားသခင်ကချစ်ရမယ်လူကလေနှစ်ယောက်ပဲရှိတယ်နှစ်ယောက်ပဲရှိတယ်ဆိုလို့တယောက်ကကြတော့အများအတွက်ကိုစားပြုတယ်အများပါတယ်ဘာလဲဆိုလို့ရှင်အဲ့ဒီ down light ပေါ့နော်အမှအထက်အောက်နော်down light ကဒီလိုမျိုးနော်ဒီလိုမျိုးအထက်အောက်ကဘာလဲဆိုလို့ရှင်ကျွန်တော်ကျမတို့ကတဲ့အသက်ရှင်တဲ့ဖခင်နဲ့ဆက်သွဲတာအထက်အောက်ကျမတို့ဆက်သွဲတာဖခင်ပြောတဲ့စကားကိုစမ်းစာဖတ်ခြင်းအပြင်ကျမတို့နားထောင်တယ်ကျမတို့ဆုတောင်းခြင်းအပြင်ဖခင်နဲ့စကားပြောတာမပြနိုင်နဲ့ဒါကြောင့်ကားတိုင်းတော်တရားကကျမတို့အောင်မြင်ချင်းပေးတယ်ဆိုတာလေဖခင်နဲ့အမြဲဆက်သွဲ ပြီးလို့ရှိရင်ဒီလိုမျိုးဒေါင်လိုက်တစ်ချောင်းကဘာကိုပုံဆောင်လဲဆိုရင်ကျမတို့ရဲ့ဘယ်ဘက်ညာဘက်မှာရှိတဲ့လူတွေကိုနော်ကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အမျှချေးတဲ့နော်ကို့အရှိမှာဒုက္ခပြဿနာရောက်နေတဲ့လူတွေကိုမဆာတနာဖို့တယောက်နဲ့တယောက်ကျမတို့အချင်းချင်းခွင့်လို့ဖို့မေတ္တာထားဖို့ဘုရားသခင်လိုချင်တယ်ဒါကြောင့်အဲ့ဒီအရာအားဖြင့်ကျမတို့သွားမယ်ဆိုရင်နေ့စဉ်ကျမတို့ကအောင်မြ
ဒီနေ့ကျွန်တော်ကျမတယောက်ဆရာနဲ့တော့တနေ့ကျွန်တော်ကျမတယောက်ဆရာနဲ့တော့တခင်ယေရှုရဲ့ကားတိုင်းတော်ကိုပဲပြန်စစ်စစ်စစ်ကြည့်ပြီးတော့ငါဖျားနဲ့အမြင်ဆက်သွယ်ရမယ်ပြီးရင်လူတွေနဲ့ဆက်သွယ်အကယ်၍ကျွန်တော်ကျမတို့ကလူတွေနဲ့ဆက်သွယ်တာလေဟောကြည့်လို့မရဘူးငါတွေးလိုက်တိုင်းလေရံမဲ့ဖြစ်နေတာပဲပြဿနာပဲဖြစ်နေတာပဲဆိုလို့ရှိရင်လေတယောက်ချင်းစီလေဖျားစီကိုပဲပြန်လာခဲ
စကားပြောလိုက်မယ်ဖះကိုလည်းယင်ဖွင့်ပေါ့เนาะဆုတောင်းခြင်းနဲ့ယင်ဖွင့်အဲ့လိုပြောခြင်းအပြင်လူတွေစီကိုပြန်သွားတဲ့အခါမှာကျမတို့ဖះသခင်အဆင်ပြေရတဲ့အခွင့်ကိုပေးတယ်လို့ဒါကြောင့်မလို့သခင်ယေရှုလက်ဝါးကတိုက်ပေါ်မှာမတက်ခင်တော့မှာခဲ့တဲ့စကားကတော့ကျမတို့ အချင်းချင်းကိုချစ်ပါတဲ့ပြီးတော့ချစ်စည်းတဲ့ဆိုတာနှိမ်ချတဲ့เนาะကျမတို့မှာခဲ့တယ်ပြီးရင်ကြိုးစားပြီးတော့ဆုတောင်းသခင်ရှုဂေသရှင်မှာဆုတောင်းတယ်ကျမတို့ကြိုးစားပြီးဆုတောင်းဖို့နောက်မိမ့်မာချက်တစ်ခုကတော့ကျမတို့အပြည့်အတွက်အသေးခံပြီးတော့ဒီကနေ့သုံးရက်မြောက်တဲ့နေ့မှာအသက်ပြန်ရှင်ပြီးတော့ရက်၄၀တူအသက်ရှင်နေဆိုတာပြပြီးတော့တပည့်တော်တွေကိုတန်လွင်တောင်ပေါ်ခေါ်သွားပြီးတော့ ငါရဲ့အကြောင်းကိုလူမျိုးတကာတို့ကိုသွားပြောပါเนาะဒီနေ့ကျွန်တော်ကျမတရားစီတိုင်းကိုလည်းတခင်ယေရှုဟာကျမတို့အပြည့်အတွက်အသေးခံပြီးသုံးရက်မြောက်တဲ့နေ့မှာအသက်ပြန်ရှင်ပြီးတဲ့နောက်မှာကျမတို့ နောက်ထ စကားမှားသေးတယ်ပါမှားလဲဆိုရင်အခုကျမတို့ဝေါ်ကမ်သွားကြတယ်အီဗင်လီဟောကြတယ်အခုကျောင်းမှာနေတယ်စင်ကာပူမှာတော့နည်းနည်းစီကံလေးရှိတယ်လိမ္မာရတယ်ပန်းနာရတယ်ဒါပေမဲ့ကျမတို့ရဲ့ပုံသက်တည်နေပေါ့ เนาะไอ้หลุปုံသက်ตีเน่เบ้ဆိုရင်လေခလေးလေးတွေဆိုသက်တည်ခံတယ်ဟိုတချို့ခလေးလေးတွေဆိုလဲဟဲ့ဟိုနေရတဲ့အဲ့တမီးလေးတယောက်ကလေသူ့အိမ်ကိုသူပြန်ပြောပြတယ်သူတကယ်ချင်းကပြောတယ်ဟဲ့တဲ့ညို့တဲ့ငါကြောင်းမာတဲ့ပေါင်းနာကြာလာပြီနော်တဲ့နေရတဲ့သူတို့နဲ့မတူတဲ့နေရတဲ့အမြဲပဲတဲ့ဟိုစိတ်ကောင်းတယ်ဗောနော်သူတို့ဆိုတချိန်လုံးစိတ်ပဲဆိုးနေမှာမကောင်းအဲ့ဒါဘာဖြစ်လို့လဲ
ပြောခွင့်ရသွားတယ်ဆိုတော့ကျမတို့ကိုဘုရားသခင်ကလည်းအဲ့လိုမျိုးတက်တည်အနေနဲ့ပေါ့နော်ကျမတို့သူထားခြင်းပါတယ်လို့ကြောင့်ကျမတို့အဲ့ဒီမာတဲ့စကားလေးကိုပဲကျမတို့တတိယပြီးတော့လေကျမတို့လက်တွေ့လက်လျှောက်အသက်ရှင်မယ်ဆိုလို့ရှင်ဒီနေ့မာနကတော့ကျမတို့ဟောက်တော့ချင်သေးခဲ့လို့ပဲချင်သေးခဲ့တော့နော်ဘသူ့ကိုဝါမလဲဘသူ့ကိုမြူရမလဲဘသူကဘာအားနဲ့ချက်ရှိလဲဆိုတာသူသိတယ်စာရန်သိတယ်စာ
နောက်ဆက်ချင်းသူပေးလိုက်မယ်ဘာဖြစ်လို့လဲယောဘလို့
ငါသားသမီးတွေဒီလိုမျိုးစုံစမ်းနောက်ဆက်ချင်းလာမှာပဲသူတို့ယုံကြည်ခြင်းနဲ့ကြီးလာမယ်သူတို့ရင့်ကျက်လာမယ်သူတို့နော်ဖခင်နဲ့သူတို့ဝတ်ပြုကိုးကွယ်လာမယ်ဆိုတာဖခင်တည်တဲ့အတွက်ကြောင့်မလို့စုံစမ်းခြင်းလို့လည်းအခွင့်ပေးတယ်စာဓမ္မနာလည်းသွေးဆောင်တယ်ဒါပေမဲ့ကျမတို့ကဖခင်ရဲ့နှုတ်ကပတ်တော်မှာပဲရက်တည်တဲ့အခါမှာကျမတို့မာနကိုစီးတားနိုင်တယ်ဖခင်ရဲ့အလိုတော်ကိုကျမတို့
ตุ๊มยาเรยงจีชินย่อเรอะฉิมมาจมารุยงจีชินทาตุ๊มยาเรซุบตองไนเนอะฉิมมาจมารุซุตองเนตุ๊มยาเรจ้านซาบะผัดไนเนจมารุจ้านซาผัดเดตุ๊มยาเรดิโลမျိုးอะชินจินเมตตายาพ่นไนเนอะฉิมมาจมารุอะโจ้ซาบิเมตตายาพ่นปิรออะตุตุกวาซุตองจาเรอะตุตุกวาวีงาจาเรอะตุตุกวาเมตตาปะจาเรอะตุตุกวาคว้นลุจาเรเอราพะยาเยอลุโรเนญีอะเต็ดชินจินอาภิญดินี้จมารุอะเต็ดตาโฮทะคินยีชูคริสต์โตอาภิเมจมารุอ่องมินชิน ပေးတယ်ဆိုတာဒီနေ့နှုတ်ကပတ်တော်အားဖြင့်ဝေငှပါတယ်ရောက်စင်ပေါ်မှာဘုရားသခင်ကောင်းချီးပေးပါစေ။